ချစ်လာစွာသောညီအကိုမောင်နှမပေါင်းတို့ဒီကနေ့နိုဝင်ဘာလ16ရက်33ကြိမ်မြောက်တာမန်အပတ်ရဲ့တနင်္လာနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်လူကအခန်းကြီး18အခန်းငယ်35မှ43တိဖြစ်ပါတယ်။ဂျေရီကိုမြို့အနီးမျက်မြင်မြင်တဦးဟာလမ်းဘေးမှာထိုင်ပြီးတောင်းစားနေပါတယ်။လူအစုဝေးကလမ်းပေါ်မှာဖြတ်သွားကြတဲ့အတန်ကိုကြားရလို့ဖြစ်ပြတဲ့အကြောင်းအရာကိုသူကမေးကြည့်တဲ့အခါနာဇရက်မြို့သားယေရှုကြွလာတာလို့သူ့ကိုပြန်ပြောကြပါတယ်။အဲ့ဒီချိန်မှာမျက်မြင်သံတောင်းစားကဒါဝိဒ်ရဲ့သားတော်ယေရှုကျွန်ုပ်ကိုတနာပါလို့အော်ဟစ်ပါတယ်။သူ့ကိုမအော်နဲ့တိတ်တိတ်နေလို့ဝိုင်းပြောကြပေမဲ့သူကတော့ဒါဝိဒ်ရဲ့သားတော်ယေရှုကျွန်ုပ်ကိုတနာပါလို့ပူပြီးတော့အတန်ကျဲကျဲအော်ဟစ်ပါတယ်။ချစ်လာစွာသောဘာသာသူအပေါင်းတို့ဒီလူဟာမျက်စိမမြင်တဲ့အပြင်စင်ရဲနေပါれကိုကိုကိုတောင်မကဲနိုင်တော့တဲ့အခြေအနေမှာဒုက္ခရောက်နေပါれသူတစ်ပါးကပေးမှကမ်းမှစားရမယ့်ဘဝရောက်နေပါれမျက်စိမြင်ဖို့ကလည်းမဖြစ်နိုင်တော့ပါဘူးမျော်လင့်ချက်မရှိတော့ပေမဲ့သူဟာကယ်တင်ရှင်ယေရှုကိုယုံကြည်တယ်မျော်လင့်တယ်ဒါကြောင့်မရမစဲအတန်ကျဲကျဲနဲ့အော်ခစ်ပြီးအကူအညီတောင်းရခြင်းဖြစ်ပါれဒါနဲ့ယေရှုဖျားရှင်ကယုံကြည်ခြင်းထက်သာနဲ့သူ့ကိုမျက်စိပြန်မြင်အောင်တကိုးတော်နဲ့ပျောက်ကင်းချမ်းသာစေလိုက်ပါတယ်။ကျွန်တို့တို့တွေလည်းကိုကိုကိုတောင်ပြန်မကဲနိုင်တော့တဲ့အခြေအနေမျိုးမှာမျော်လင့်ချက်မဲ့ပြီးစိတ်ပြတ်မနေပါနဲ့။ဒီအဖြစ်ပြက်ထဲကလိုပဲမျက်မြင်သံတောင်းစားလိုယုံကြည်ခြင်းမျော်လင့်ခြင်းနဲ့အော်ခစ်ဆုတောင်းပါ။သင်ယုံကြည်ခြင်းကသင်ကိုကယ်တင်ပါလိမ့်မယ်။မျက်စိမမြင်တဲ့ဒီလူကသခင်ယေရှုကိုဒါဝိရဲ့သားတော်ယေရှုလို့ခေါ်ပါတယ်ဆိုလိုတာကယေရှုဖျားရှင်ကလူတွေစောင့်ငါမျှော်လင့်နေတဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတာကိုခေါ်ပြနေတာဖြစ်ပါတယ်ဘာမှမမြင်ရတဲ့မျက်မမြင်ကသခင်ယေရှုကိုကယ်တင်ရှင်ဖျားဖြစ်မှသိပေမဲ့ယေရှုဖျားရှင်လုပ်တဲ့တကိုယ်တွေကိုမြင်ရတဲ့ဘာသာရေးခေါင်းဆောင်တွေကသခင်ယေရှုကိုဖျားမဟုတ်ဘူးလို့ငင်းပယ်နေကြတယ်မျက်စိမမြင်လို့သခင်ယေရှုကိုမမြင်ဘူးပေမဲ့ယုံကြည်သူတွေကတဆင့်ပြောပြကြတဲ့စကားတွေကိုမျက်မမြင်ကကြားပြီးသခင်ယေရှုကိုယုံကြည်လာပါတယ်။ဘာသာရေးခေါင်းဆောင်တွေကတော့သခင်ယေရှုလုပ်တဲ့တကိုးတွေကိုမြင်ရပေမဲ့မယုံကြည်ကြဘူး။သခင်ယေရှုဟောတဲ့တရားတွေကိုကြားရပေမဲ့မယုံကြည်ကြဘူး။မျက်မမြင်တယောက်အတွက်တောင်သခင်ယေရှုကိုယုံဖို့လွယ်ကူပေမဲ့ဘာသာရေးခေါင်းဆောင်တွေအတွက်ဘာကြောင့်ယုံကြည်ဖို့ခက်နေရတာလဲဆိုရင်ဘာသာရေးခေါင်းဆောင်တွေကမယိုးသားကြဘူးမနာလိုစိတ်မုန်းတီးစိတ်တွေနဲ့မှုန်းနေကြလို့ဖြစ်ပါတယ်ဒါကြောင့်ဘာသာသူညီကိုမောင်နှမအပေါင်းတို့ကောင်းတဲ့လူကိုကောင်းတဲ့လူအတိုင်းမြင်တတ်အောင်ဖျားကိုဖျားလို့မြင်တတ်အောင်စိတ်နှလုံးယိုးသားကြပါစို့